မင်္ဂလာပါခင်ဗျာ AOD ကပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့အလံဖြူထောင်တဲ့စစ်တပ်ဖြစ်သွားပြီးဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ AOD မြန်မာပိုင်း Editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ AOD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကိုအောင်စောမင်္ဂလာပါမင်္ဂလာပါကိုကျော်ခโอเคအခုကျွန်တော်တို့မြင်နေရတာကတော့ဟာဒီရှမ်းပြည်နယ်မြောက်ပိုင်းမှာစတင်ခဲ့တဲ့1027စစ်စင်ရေးတွင်းမှာဆိုလို့ရှိရင်လာစစ်တပ်ကကျွန်တော်တို့တစ်ခါမှမကြားဘူးတဲ့လက်နက်ချမှုတွေအလံဖြူထောင်မှုတွေကိုတွေ့ရတယ်ဆိုတော့သူတစ်ပြင်းတော့လာပြီးခဲ့တဲ့ဒီလောက်ကင်မျိုးသိန်းတိုက်ပွဲမှာ MNDAA လို့ခေါ်တဲ့ဒီကိုးကန့်လက်နက်ကင်တပ်ဖွဲ့အောက်ကိုစစ်တပ်ကလာဓာတ်ကတစ်ခုလုံးကိုဒီထောင်ထဲချီပြီးလက်နက်ချတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒီလက်နက်ချမှုတွေကဘာကြောင့်ဒီလောက်များလာလဲဘာကြောင့်ဒီလိုဖြစ်လာလဲဒီကနေ့ပတ်သက်ပြီးအရင်ဆုံးစဆွေးနွေးပြပါဦးကွာဆိုတော့ကျွန်တော်တို့မျက်စိထဲမှာမြင်ကြည့်ရမှာကုန်ကိုင်းတစ်စင်းက break လဲပေါက်နေတယ်ပြီးတော့ဘိန်းလဲပေါက်သွားတယ်အဲ့ဒီအချိန်မှာတောင်ဝန်းပေါ်နေဆင်းလာတဲ့ကုန်ကိုင်းသူ့ရဲ့အနေအထားကိုကျွန်တော်ပြန်မျက်စိထဲမြင်ကြည့်ရမှာတင်တယ်ဆိုတော့အဲ့လိုမျိုးအနေအထားမှာမြန်မာစစ်တပ်ဖြစ်နေတဲ့အနေအထားစင်တူဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရတာပေါ့နော်ဆိုတော့အခုလောက်ကိုင်းအနေအထားမှာတော့တွေ့ရတာကတော့အလံပြူထောင်တယ်လက်နက်ချတယ်အလုံးရင်းနဲ့လက်နက်ချတာကိုကျွန်တော်တွေ့ရတယ်လက်နက်ချခိုင်းတာကိုလည်းနေပြည်တော်လက်နက်ချခိုင်းတာလို့ကျွန်တော်တို့နားလည်ထားတယ်ဒါပေမဲ့ဘယ်သူကချခိုင်းတာလဲဒုတိယဗိုလ်ချုပ်ကြီးစိုးဝင်းတက်မတော်ကြီးကနဲ့ချခိုင်းတာလားဗိုလ်ချုပ်ကြီးမင်းအောင်လှိုင်ကိုယ်တိုင်လက်နက်ချခိုင်းတာလားအဲ့ဒါတွေပေါ့နော်ဆိုတော့ဒီဟာတွေကလည်းအသေးချာကိုယ်ပြပြမသိရသေးဘူးဒါပေမဲ့အောက်ခြေမှာတော့ဗျူဟာမူးတွေအကုန်လုံးကိုဗိုလ်ချုပ်မူး level တွေပေါ့နော်6ရောက်ရှိတယ်အဲ့ဒါတွေအကုန်လုံးလောက်ကင်မှာစုခိုင်းတာကဗျူဟာရအမားဖြစ်တယ်လို့တက်ထိုင်းမှာဝေဖန်မှုတွေရှိတယ်။ဘာကြောင့်လဲဆိုသူတို့အားလုံးတည်ရင်းပို့တာဖြစ်နေတာ။အဲ့တော့ကျွန်တော်ပြန်ပြောမယ်ဆိုနံပါတ်အရပြောမယ်ဆိုရင်လောက်ကင်ကိုဝိုင်းနေတဲ့အချိန်မှာဇန်နဝါရီလ3ရက်နေ့မှာ KIA ကချင်နယ်ထဲမှာဟာလာ MI17 MI19 ရရင်ပြစ်ချခံရတာကျွန်တော်တွေ့ရတယ်။2029စစ်စင်ရေးစပြီးတဲ့အချိန်မှာနိုဝင်ဘာလ10ရက်နေ့မှာကရင်နီကရားနယ်ထဲမှာ K8 စစ်လေးမြန်ပြတ်ကျခဲ့တာကျွန်တော်တွေ့ရတယ်။ပိုင်းလောက်ဒီဘက်ကနေဖမ်းမိခဲ့တယ်မဟုတ်လား။လောက်ကင်မှာဆိုရင်တော့စစ်သားပေါင်း2100ကျော်လက်နက်ချတယ်လို့ဒီနေ့အထိကျွန်တော်တို့စင်းစရာတွေကကျွန်တော်တို့သိရတယ်။အဲ့ဒီမှာအရာရှိ228ဦးပါတယ်။ဗိုလ်မှူးချုပ်6ဦးပါတာကျွန်တော်တို့တွေ့ရတယ်။အဲ့တော့ဒီနေ့စင်းစရာရလက်နက်ချသူစုစုပေါင်း3900ကျော်ရှိတာကိုကျွန်တော်တွေ့ရတယ်။အဲ့တော့ဒါအပြင် TNL နေထဲမှာပြီးခဲ့တဲ့လဆိုရင်ဗိုလ်မှူးချုပ်အဆင့်ရှိတဲ့ဗိုလ်မှူးချုပ်မင်းမင်းထွန်းကို prisoner war ပေါ့နော် POW ဖြစ်နေဒီဘက်က TNL လေးကနေဖမ်းဆီးနိုင်ခဲ့တာကိုကျွန်တော်တွေ့ရတယ်ဆိုတော့မြန်မာတပ်မတော်တမိုင်းမှာပြောချင်တာကဒါစစ်ရေးရအကြီးမားဆုံးဆုံးရှုံးမှုဖြစ်တယ်ဒါသူတို့မှတ်တမ်းတွေပြန်ကြည့်မယ်ဆိုတော့မြန်မာတပ်မတော်ထဲမှာဒါမြန်မာစစ်တပ်ထဲမှာဒါအကြီးမားဆုံးဆုံးရှုံးမှုတစ်ခုဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရပါတယ်လွတ်လပ်ရပြီးတဲ့အချိန်ကနေစပြီးတော့ဆိုတော့ဒါဒီလိုအလံဖြူထောင်တဲ့ခါမှာဘာဖြစ်တယ်လဲဆိုတော့ဒီအလံဖြူထောင်တဲ့ဟာအလံဖြူထောင်တဲ့ဟာနောက်ကိုလိုက်ပြီးတခြားတက်တွေကလည်းစပြီးအလံဖြူထောင်လာမလားအလံဖြူထောင်နေပြီလားဆိုတာမျိုးကျွန်တော်တွေ့ရတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ရခိုင်ဖြူကြည့်မယ်ဆိုရင်လည်းရခိုင်ထဲမှာဆိုရင်တက်နဲ့တက်ကနေပြီးတော့အင်အား200နဲ့အင်အား100ဝန်းကျင်လောက်အားလုံးစုစုပေါင်း300ကျော်လောက်AA ကိုလက်နက်ချသွားတာကျွန်တော်တွေ့ရတာဖြစ်ပါတယ်။မှန်ပါတယ်ဒီလောက်ကင်မှာလက်နက်ချမှုဖြစ်ပွားပြီးတဲ့တစ်ချိန်တည်းမှာပဲဒီကုတ်ခိုင်မှာတဲ့ဒီ TNL အောက်ကိုဒီကုတ်ခိုင်အခြေချဗျူဟာကယာနဲ့ချီတဲ့စစ်တီတွေဒီလက်နက်ချလိုက်တယ်ပေါ့နော်ဆိုတော့ဒီဟာတွေကဒီရှမ်းပြည်နယ်မြောက်ပိုင်းမှာတော်တော်လေးကိုများလာတဲ့အခြေအနေတွေကိုကျွန်တော်တွေ့ရတချို့နေရာကြီးတွေဆိုလို့ရှိရင်တော်တော်တိုက်ယူရလိမ့်မယ်ဆိုပြီးတော့အားလုံးကဟိုခံမှန်းထားကြတာစီရေးကဲခတ်တွေပါတွေကဒါပေမဲ့အကုန်လွဲကုန်တယ်မတိုက်ဘူးလက်နက်ချလိုက်တယ်ပေါ့နော်အဲ့လိုထောင်ချီဖြစ်လာတဲ့ဟာတွေရှိတယ်ဆိုတော့နောက်တစ်ခုကလက်နက်ချတာမျိုးလက်နက်အပ်တာတွေလည်းအများကြီးပဲဥပမာဒီ TNL ကထုတ်ပြတဲ့နမ်ဆန်တိုက်ပွဲတို့ဒီနမ်တူတို့ဘာလို့မှဆိုဟာဝေဇာအမြောက်ကြီးတွေပါတဲ့အပြင်ဒီလက်နက်တွေကြည်စံတွေကိုအများကြီးကျွန်တော်တောင်ပုံရပုံကိုတွေ့ရတာဖြစ်တယ်ဒါကတော့ဒီဒီတော်လိုင်းတက်တွေဘက်ကဆိုလို့ရှိရင်ဘလောက်တောင်ရန်သူလက်နက်ကိုလက်နက်ဆိုတုံးခဲ့တာရှိအခုဆိုရင်လက်နက်သူတို့ပေးတဲ့လက်နက်အင်အားတွေကိုသုံးမယ်ဆိုရင်အများကြီးဖြစ်လာတယ်ဆိုပြီးတော့ပြောတာတွေရှိတယ်ပေါ့လေဆိုတော့ဒီလက်နက်တွေမိတဲ့အချိန်မှာတောင်ပိုင်းတပ်ဖွဲ့တွေကလည်း PDF တို့ကရင်တို့ကရင်နီတို့ကရားပေါ့နော်သူတို့တွေကလည်းဒီ
လက်နက်တွေကိုတော်မျက်စိကျနေလို့ကျွန်တော်တို့ကြားတာပေါ့နော်ဒီဘက်ကိုရောက်လာနိုင်မလားပေါ့ဆိုတဲ့ဟာမျိုးလေးရှိပါတယ် drone ကအစားပေါ့ဆိုတော့လက်နက်ချတာတော့ဟုတ်ပါပြီလက်နက်ချတာနိုင်ငံရေးလက်နက်ချတာလားဆိုတော့လက်နက်ချတယ်ဆိုတဲ့အခါမှာလည်းဒီတက်မတော်ထဲမှာရှိတဲ့အဲ့ data မှာရှိတဲ့တက်မတော်သားတွေရဲ့စစ်တပ်ကမိသားစုဝင်တွေရဲ့လုံခြုံရေးအတွက်ကိုပါသူတို့ရှေ့ရှုပြီးတော့လက်နက်ချခိုင်းတာလည်းရှိတာပေါ့မိသားစုဝင်ပေါင်းထောင်နဲ့ချီပြီးတော့လောက်ကိုင်းမှာပိတ်မိနေတာမျိုးတွေကျွန်တော်တို့တွေ့ရတာပေါ့နော်နောက်တစ်ခုအရေးကြီးတဲ့အချက်ကတော့ကျွန်တော်တို့အမြဲတမ်းပြောနေတဲ့စစ်တပ်မှာအောင်စိမ့်မရှိဘူးစစ်တပ်ကစနစ်တကျနဲ့ဖြက်စီးခံထားရတဲ့စင်ကဲပြိုနေတဲ့လက်နက်ကန်အဖွဲ့အစည်းတစ်ခုဖြစ်တယ်ပြီးတော့အရာရှိတွေကလည်းစစ်သားတွေကလည်းပြည်သူတွေကသူတို့ဘလို့မြင်နေဆိုတာသိနေတာပေါ့နော်ဒါလည်းစစ်တပ်ထဲမှာအကြီးဆုံးထုံးနှက်ချက်တစ်ခုလို့ကျွန်တော်တို့ထင်ပါတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ပဲမြင်ကွင်းတွေကခုနပြောသလိုလက်နက်တွေတောင်ပုံရာပုံစစ်တီတွေဆိုလို့ရှိရင်လည်းပျော့စိတ်အောင်လို့ဖြစ်နေတယ်ဆိုတော့ဒီလက်နက်ချတာတွေဟာဒီဘက်ပြောင်းတာတွေအများကြီးဖြစ်တယ်ပေါ့ဆိုတော့ဒီဟာတွေကိုဒီစစ်ဗိုလ်ချုပ်ဟောင်းတွေကလည်းကြည်ပြီးတော့ဟာကနေဟင်ကနေဖြစ်မှာပေါ့ဟုတ်ဟာမြန်မာတက်မတော်ဆိုတာဘာဖြစ်သွားပြီလဲစစ်တပ်ဘာဖြစ်သွားပြီလဲဆိုတော့အာမီလိုက်တန်တွေလည်းကြားခဲ့ရတာရှိတယ်ပေါ့လေဆိုတော့ဒီပေါ်မှာလည်းနည်းနည်းဆွေးနွေးပါအောင်ကောကျွန်တော်ထင်တာတော့စစ်တပ်ကခုနပြောခဲ့တယ်လို့ပဲစနစ်တကျပြိုကွဲပျက်စီးနေတဲ့လက်နက်ကန်အဖွဲ့အစည်းတစ်ခုဖြစ်တယ်အခုလက်ရှိဖြစ်နေတဲ့အခြေအနေတွေကိုစစ်တပ်ကောင်းဆောင်တချို့ကနေပြီးတော့စိတ်မီးရုံနဲ့ကုဖို့စ조사နေတယ်ဒါပေမဲ့ဆေးရမမီတော့ဘူးလို့မြင်တဲ့သူတွေလည်းတက်ထဲမှာရှိနေပြီးခုနကိုကျော်ခပြောသွားတဲ့အငြိမ်းစားယူထားတဲ့ဗိုလ်ချုပ်ကြီးတွေကိုယ်တိုင်ကဒီလိုမြင်လာတဲ့အမြင်တွေရှိတယ်လို့ကျွန်တော်တို့သိရတယ်ဒါအပြင်ဒီတက်ထဲမှာလက်ရှိထမ်းဆောင်နေတဲ့သူတွေကိုယ်တိုင်ကစစ်ကောင်းဆောင်အပါအဝင်လက်တဆုပ်ဆာရှိတဲ့ဗိုလ်ချုပ်ကြီးတွေကသူတို့ကိုယ်သွေးစုံနေဆိုတဲ့အမြင်ကဒီစစ်တပ်ထဲမှာကြကြပြန့်ပြန့်ကြီးပြန့်နှံ့လာတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီကျွန်တော်တို့ရဲ့ Editorial Talk ကိုနားထောင်တဲ့စစ်တပ်တွေရဲ့အရာရှိတွေအလဲလက်ပန်းအရာရှိတွေကိုယ်တိုင်ကဒီစကားတွေကိုထုတ်ဖော်ပြီးတော့ပြောလာပြီးကျွန်တော်တို့ဆက်သွယ်လာတာဖြစ်ပါတယ်။ဆိုတော့စစ်တပ်ထဲမှာစစ်မတိုက်ချင်တော့ဘူးအင်းနဲ့အားလိုက်နဲ့တိုက်နိုင်တဲ့အနေအထားမရှိတော့ဘူးစစ်တပ်ကတဖြည်းဖြည်းနဲ့ချိနဲ့လာပြီးလို့သုံးသက်တာကကျွန်တော်တို့အမြင်တွေမဟုတ်တော့ဘဲနဲ့တပ်ထဲမှာရှိနေတဲ့အရာရှိတွေရဲ့အမြင်ဖြစ်လာတာကိုကျွန်တော်တွေ့ရတာဖြစ်ပါတယ်။ဆိုတော့ဒီရှမ်းပြည်နယ်မြောက်ပိုင်းမှာဒီ MND အောက်မှာအရှက်တကွဲဒီရှုံးနှိမ်ထားတဲ့စီးရရှုံးနှိမ်ထားတဲ့အချိန်မှာပဲလာဒီ MND သိမ်းထားတဲ့ကုန်းတစ်ခုမှာရှိတဲ့ဇေဒီကိုရဲဘော်တယောက်ကတူနဲ့ထုတဲ့ဟာပေါ့နော်ရုပ်တံဖိုင်လေးထွက်လာဒီဟာနဲ့ပတ်သက်ပြီးတော့လဲ MND ရဲ့သူတို့မှာဒီမူမရှိပါဘူးဒီသူတို့ရဲ့ရဲဘော်ရဲ့ဒီလှုပ်ဆောင်ချက်နဲ့ပတ်သက်ပြီးတော့ပြည်သူလူထုတွေကိုတောင်းပန်ပါတယ်ဆိုတာမျိုးပြောသွားတယ်သူ့ကိုလည်းဒီထိရောက်တဲ့အရေးယူမှုတွေလုပ်ဖို့ညွှန်ကြားထားတယ်ဆိုတာလည်းထုတ်ပြန်လိုက်ပါတယ်ဒါပေမဲ့ဒီဟာရဲ့နောက်ဆက်တွဲပါလာလဲဆိုတော့အခုရန်ကုန်မန္တလေးမြို့ကြီးတွေမှာဒီဟာကိုအခြေတည်ပြီးတော့လူမျိုးရေးဘာသာရေးအဓိကရုဏ်းတွေဒီလှုံ့ဆော်မှုတွေလောက်လာတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒီဒါတွေနဲ့ပတ်သက်ပြီးတော့ဒီစစ်ကောင်စီရဲ့ပြန်ကြားရေးဝန်ကြီးဗိုလ်ချုပ်ဇော်မင်းထွန်းကလည်းဒါဘာသာရေးပေါ်အကြမ်းဖက်မှုဆိုတဲ့ခေါင်းစဉ်တက်ပြီးတော့နေ့တိုင်းဒီထုတ်ပြန်လွှင့်တင်လာတာကိုတွေ့ရတယ်တစ်ချိန်တည်းမှာပဲသူတို့ရဲ့ဒီဝါရဖြန့် Telegram Channel တွေကနေပြီးတော့လည်းလှုံ့ဆော်နေတာကိုကျွန်တော်တွေ့ရတယ်ဆိုတော့ဒါတွေကတိုက်ဆိုင်မှုမဟုတ်ဘူးပေါ့နော်ဒီစက်တိုက်ဒီမြောက်ပိုင်းမှာစစ်ရှုံးမှုနဲ့တစ်ချိန်တည်းမှာပဲထွက်ပေါ်လာတာဆိုလို့မြင်ပါတယ်ဒီဟာနဲ့ပတ်သက်ပြီးကောင်းဆိုလို့ကျွန်တော်မြင်တာက MND ရဲ့လုပ်ရက်ကမှားတယ်နံပါတ်2ကတော့ဒီလိုမျိုးအမှားအကွက်မျိုးကိုစစ်ကောင်စီကထိုင်ပြီးတော့စောင့်နေပုံရတယ်နံပါတ်3သွားတွေ့တာကတော့ချက်ချင်းတုံ့ပြန်တာကမှနိုင်ပိုင်းတွင်မှာသူ့ရဲ့လူတွေအမျိုးသားရေးဝါဒီတွေကိုချက်ချင်းပဲပွဲထုတ်တယ် mobilize လုပ်တယ်ပေါ့အဲ့ဒါကိုရန်ကုန်နဲ့မန္တလေးမြို့တွေမှာနိုင်မဆိုင်မကျွန်တော်တို့တွေ့ရတယ်ဒါကသူကအများနဲ့ဒီအကွက်ကိုစောင့်ကြည့်နေပုံရတယ်ဒီဘက်ကလုပ်ရက်ကတော့မှားတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့ပြန်ကြည့်မယ်ဆိုရင်လည်းမြန်မာစစ်တပ်ကတိုင်းသားနယ်ထဲမှာရှိတောင်ကုန်းတစ်ခုကိုသိမ်းပြီးတိုင်းမြို့တစ်ခုကိုသိမ်းပြီးတိုင်းမှာသူတို့ကအဲ့လိုဖျားတဲတဲ့အချင်းရှိပါတယ်ဖျားတဲတဲ့အခါကြပြန်တော့လေဒီဟာကိုဒီတိုင်းသားကဘယ်လိုခံစားရမလဲအဲ့တိုင်းသားတွေထဲမှာလည်းတခြားဘာသာတရားကိုကိုယ်ကိုယ်သူတွေရှိတယ်ဘာသာတရားမရှိတဲ့သူလည်းရှိနိုင်တယ်ဒါပေမဲ့စစ်ပွဲတစ်ခုနိုင်ပြီးတဲ့အခါတိုင်းမှာတိုင်းသားနယ်မှာမြန်မာစစ်ဗိုလ်တွေကနေပြီးတော့ဖျားတဲတဲ့အချင်းရှိတာပေါ့နော်ဒါကိုတုံ့ပြန်လာလားဆိုတာမျိုးလည်းကျွန်တော်တို့မေးခွန်းထုတ်လို့ရပါတယ်ဒါပေမဲ့ MND လွဲကတော့မှားပါတယ်ဆိုတော့ခုနအမျိုးဘာသာသာသနာဆိုတဲ့ဟာကိုပြန်ပြောမယ်ဆိုရင်တော့ဒါမျိုးတွေကတော့ကျွန်တော်တို့ဒါမျိုးကတော့ကျွန်တော်ရခိုင်မှာလည်းတွေ့ခဲ့ဘူးတယ်မိထီလာမှာလည်းကျွန်တော်တွေ့ခဲ့ဘူးတယ်ကျွန်တော်တို့လွန်ခဲ့တဲ့10နှစ်နဲ့12နှစ်ကာလကိုပြန်ကြည့်မယ်ဆိုရင်ကျွန်တော်969ကိုကျွန်တော်တွေ့ခဲ့ရတယ်ရိုဟင်ဂျာအရေးခင်းကိုကျွန်တော်တွေ့ခဲ့ရတယ်အဲ့လိုလူမျိုးရေးဘာသာရေးအထီးကယုံတွေကို
စနစ်တကျနဲ့ဖန်တီးတယ်ပြည်သူကိုဖြိုခွဲဖို့ကြိုးစားတာတော့တကယ်တော့မြန်မာစစ်တပ်နဲ့သူ့ကိုလိုလားတဲ့အမျိုးသားရေးဝါဒီဆိုတဲ့အုပ်စုတွေပဲဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်အဲ့ထက်မှအမျိုးသားရေးဝါဒီလို့ပြောလိုက်ရတဲ့ဆရာတော်ဘုန်းကြီးတချို့ပါတာကိုလည်းကျွန်တော်တွေ့ရတာဖြစ်ပါတယ်ဆိုတော့ဒီစစ်တပ်ကပေါ့နော်ဒီမှတ်တမ်းနေရပြန်ကြည့်မယ်ဆိုလို့ရှိရင်လည်းလာဒီနိုင်ငံရေးစစ်ရေးအရာရှုံးနေတဲ့အခါမှာကြာရှုံးလာတဲ့အခါမှာသူတို့ဒီဘာသာရေးလူမျိုးရေးအဓိကရုဏ်းတွေကိုဖန်တီးလေရှိတယ်ပေါ့ဥပမာကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်2022မှာလာနိုင်ငံရေးကဒီသူတို့ကြာတော့မဲ့အချိန်လို့ခန်းစားရတဲ့အချိန်မှာဒီရခိုင်ပြည်နယ်မှာလာဒီမက်တီတာထွေးကိစ္စကိုအကြောင်းပြုပြီးတော့လူမျိုးရေးဘာသာရေးအဓိကရုဏ်းတွေကိုဖန်တီးခဲ့တယ်အဲ့မှာလူတွေအမြောက်အများတည်ခဲ့ရတာရှိတယ်ဥပမာမိထီလာဖြစ်စဉ်လူမျိုးတွေနောက်ထပ်ဆက်ဖြစ်လာတယ် NLD အစိုးရတက်လာတဲ့အချိန်မှာလူထုထောက်ခံမှုတွေအားကောင်းနေတဲ့အချိန်မှာလည်းဒီဘာသာရေးနဲ့ပဲဒီရန်ကုန်လိုမန်းလေးလိုမြို့ပြကြီးတွေဟလာပေါ်မှာစပြီးဖန်တီးတယ်လှုပ်ဆောင်တယ်ဒါပေမဲ့လူတွေကအတိတရားပုံမြင့်လာတဲ့အချိန်မှာထိန်းနိုင်လို့တာဒီလောက်ထိမဆိုးရွားသွားတာပေါ့လေခုဆိုလို့ရှိရင်လည်းရှမ်းပြည်နယ်မြောက်ပိုင်းမှာစစ်ကအကြီးကျယ်ရှုံးနေတယ်လို့ပြောလို့ရတယ်ဆိုတော့ဒီကတော့စစ်တပ်တော့ကတော့ခုနကလိုလက်နက်ချတာတွေလမ်းပြူထောင်တာတွေဆုံးရှုံးမှုတွေကြီးမားနေတဲ့အချိန်မှာဒီဟာကသူတို့အတွက်ဖုံးနေဆိုတော့သုံးသက်ချက်တွေလည်းထွက်လာတာပေါ့နော်ဒါသူတို့လုံနေကြဇလန်ဟောင်းလို့တောင်ပြောလို့ရမှာထင်ပါတယ်ဆိုတော့တပြားဟောင်းဇလန်ဟောင်းပေါ့ဒါလည်းတမိုင်းမိတ်တောင်ရလှုပ်သလားပေါ့နော်ဆိုတော့မြန်မာတက်မတော်လည်းတမိုင်းမိတ်တောင်ရအတော်ထမ်းဆောင်ခဲ့တာ哦ဘယ်တမိုင်းပဲတောင်မှလည်းတော့ကျွန်တော်မသိဘူးဒါပေမဲ့ကျွန်တော်ပြပြသားသားတစ်ခုတော့ကျွန်တော်တို့ဒီတယောက်အနေနဲ့ကျွန်တော်သုံးသက်တာကတော့ကျွန်တော်တို့အခု2021ကိုပဲပြန်ကြည့်မယ်ဆိုရင်အာနာသိန်းနဲ့ချင်းအစားပဲအခု3နှစ်ပြည့်တော့မယ်အချိန်မှာပဲကျွန်တော်တွေ့ခဲ့တာဒီနေ့စကိုင်းမှာရောမကွေးမှာရောရခိုင်မှာရောအထူးသဖြင့်ဟလာကယားပြည်နယ်မှာပြီးတော့ရှမ်းပြည်နယ်မှာရှိတဲ့ဘာသာရေးအဆောက်အအုံတွေဖုံတော်ကြီးကျောင်းတွေခရစ်ယာန်ဘုရားရှိခိုးကျောင်းတွေအဲ့ဒါတွေအကုန်လုံးကိုမိရှို့ဖျက်ဆီးဘုံကျဲတိုက်ခိုက်တာဘာလို့လဲလို့မေးကြည့်မယ်ဆိုရင်တော့မြန်မာစစ်ကောင်စီပဲဖြစ်နေတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်1988မှာဖြစ်ခဲ့တဲ့အရေးခင်းမှာရော2009မှာဖြစ်ခဲ့တဲ့တန်ဃာတော် Saffron Revolution လို့ခေါ်တဲ့ရွှေဝါအောင်တော်လှန်ရေးမှာဆိုရင်လည်းတန်ဃာတော်တွေရောအဲ့ဒါဆရာတော်တွေရောဖန်စီတပ်ဖြတ်ညှင်းဆဲတာကဘာလို့လဲလို့ကြည့်မယ်ဆိုရင်တော့မြန်မာစစ်တပ်နဲ့မြန်မာစစ်ဆိုးရပဲဆိုတော့ကျွန်တော်တို့မြင်ရတာဖြစ်ပါတယ်အဲ့ဒါတော့ကျွန်တော်ရှင်းရှင်းလေးမြင်တတ်ဖို့လိုပါတယ်ဟုတ်ကဲ့ကိုဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်ကမြန်မာစစ်ကောင်စီပဲဖြစ်နေတာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်เนาะအဲ့ boss လာပြီပြီးအောင်လုပ်မှာပဲဆိုတော့စမ်းနော် Okay ရပြီ go မင်္ဂလာပါခင်ဗျာ ARD ရဲ့အတန်လွတ်စီစဉ်ကနေကြိုဆိုလိုက်ပါတယ်အခုနားဆင်ရမှာကတော့ ARD ကပတ်စင်တင်ဆက်နေတဲ့ယူရပြတဲ့ရှေ့လာကလေးတော့ကျွန်တော်ကဘာလို့စားတော့